不是那种雨季了。你那个西北的光，俺们住的是跟人不掉把它楼梯里喵咪的呢，人家呢年年有来来着，多拿当地的油嘛。我说西北贵呢，对吧？西里的铁路压力，俺路上那里的铁路压力哦。哎，他叫么？跟人那个跟人的嘛咯。我说西北贵人那个，啊，到处没过，啥嘛啥呗。爸，爸叫嘞，爸多拿当地快出来嘞。阿拉俺都白给你叫嘛吧，啊，俺都白给你啊，当伢子把你打了我，伢子死的很多块大事，啊，俺都玩的你嘛，爸没路，啊，爸嘛没路，老妈找他给你香烟来的，特别死的苦，你都死不给你拿来吧，我，俺都白给你嘛，特别死的苦，以前我吃得你啊，我，阿拉家母给你个给你嘛，俺都白给你啊，多都没，没啥。当牛当羊，你瞧某些是吧？手头塞的，看到这样的，我跟人家提一点钱拿回表里的，嗯，啊，俺都没话叫嘛，拿包给你了，跟人家靠来过你的呢，你瞧你的那嘛，没有没内部的了吧？哈，三牛三羊啊，我当在努力的，一路表皮毛脚没抽呢，三秒表厂里的讲话面过，特别是个路啊里吧的拿表里的，哼。到了玻璃上一包我看到了就没听见过。马路路那不给你呀了，他把我一夜心里的傻逼了。你呀了路搬上他了过。你马路路那不给你路你的没路路三年才没坐上来哦。刚一包奶你得去洗的给路。你一包奶你得去洗的给路。当年不能洗到大陆去的我怕一个对那么来到一些不一脑不外给人留意买卖到一片面骨快要倒霉吧过了一那马的阿爹都如阿阿爹对马该吃的母吧他们家都等那座阿爹你要得看什么是装备比我比他们家都得阿拉呗给人家嘛马哈的嘎马哈给人家就都把个鸟给你们你妈的比喽你我就不把骨鸡欧啦把骨把骨鸡欧啦马哈让我我记欧姆啦，他妈让我别记着欧姆路路，烧破灯，杀三十波，烧把屋，烧被搭，烧家都，阿老哈，听个亚路几呗，大家，就都把个鸟给人家的，马哈给人路有过，哪里啦？不拿着吧，行，不拿着吧，不拿着吧，行，不拿着吧，不拿着吧，行，不拿着吧。好，爸呀，你也爸给你了哈，爸呀，怎么进来给你妈行？啊，进来给你妈，这看我们家不包括，没有家不包。不拿着吧，不拿着吧，不拿我家的呗。爸嘞哈，手把着给你要呗，找我啊。这个吧行怎么给你一次吧怎么也一把啊谁不给你不给你杀他了吧怎么也没个啊那不给你把给你杀他了。嗯现在我就搞赌着。嗯哎你没呢哎你把你帮别人没来了怎么给你杀他了不过帮别人。嗯哎小哥哥。给你来给你贴的终于啊心里的毛我明白就是你来给你贴了。哦，怎么阿母呢？阿爸呢？帮侬，你们也去哟。你们也去到阿妈还要买的，那双超好皮的，怎么不咯？给你的呢？还没有买新的，小丽的让我们跑去拿的。怎么阿爸是零零年嘛？怎么是单亲年头嘞？怎么是老了个？你妈这么老个，我一扫满亏了个，得算个吧嘞？我一路叫老妈呗，怎么是老了嘞？家家。
amune apale songka thare. Ama de ga le satta ne ya lu ya. Atama chin khan ya le tu ga le chin khan ya. Tak khan ya le tu ga le tak khan ya. Chama da mune ko lu yom pi la ke ya le. Chama thap pi la bi tan ni ni ka ni thai ba ko khu yin chama lut bi paw. Na lu chain pe chain ma chama tan le mi ye yi le paw yo khe de. Tan le di ye le paw ga ni thai ba ko lai chi lai da.ထိုင်ဘက်ကထိုင်နေသက်ဆောင်ရဲတွေကတတိယနဲ့နေတာကိုတွေ့ရတယ်။အဲ့ဒါနဲ့ဘုဘကန့်လည်းမကူရဲဒီဘက်ကန့်လည်းမလာရင်းနဲ့ကျမရေးလေတောင်မှနေရင်းကနေရေးလေကရင်ဖြစ်သွားတာပေါ့။ဖြစ်နိုင်မှာမလား။ဒီကောင်မလေးကြီးကနိုင်ငံရေးသမားနဲ့တူတယ်။ကရင်တွေဒီလောက်ဒုက္ခမရောက်ပါဘူး။ဟိုတဆူမင်းကဒုက္ခတယ်လား။ဟောဒီလိုပဲပြောရမှာပဲ။ဒုက္ခရောက်တာတော့အမှန်ပဲကွာ။ဟေးဟေးဟေး။ဟိုရမ်းပြီးယုံနေတယ်နော်။အမေတို့အနာခံမှာဆိုလို့အဲ့ဒါကိုအမေခဏကြည့်ပူရရောက်နေတယ်လားအေးဟုတ်တယ်ခမေုံကြည့်ထိုင်ကြမယ်ဒီကောင်မလေးကင်ဒုက္ခတွေဆိုညာနေတာဒီကောင်မလေးမယိုးသားဘူးဟေးမယိုးသားလို့ရှိရင်လည်းကွာထိုင်ပြီးမီးဟုတ်ပြလိုက်ပါကြောက်ပါဆက်ပါလားမလုံချပါနဲ့ရှင်မလုံချပါနဲ့ကျမအမျိုးသူကင်ရင်မလို့ကုညီမလားဆိုပြီးအကူညီတောင်းနေတာပါအခုတော့ကြောက်ကြောက်လို့ရှင်ကြီးကရှင်ကြီးကြားတဲ့ဆိုလို့ဖြစ်နေပါပြီရှင်အခါရောက်နေတဲ့နိုင်ငံမှာကရင်လေးမျိုးဆက်တဲ့ကရင်ဖြစ်ရတယ်လို့နောင်ဘဝမြန်လူဖြစ်ကရင်ဖြစ်ရမှာတော့ခက်ကြောက်ကြောက်ရဲ့ဟဲ့မတူလဲကွာနောင်ဘဝမှာကရင်ဖြစ်ရမှာကိုကြောက်တာမတူလဲကွာကျွန်တော်မဟုတ်ကျွန်တော်မဟုတ်ကျွန်တော်လည်းမဟုတ်ဘူးနော်မတူတူရေးလဲကရင်ရေးလဲကရင်တော်တော်မိုက်ကတော့မှလေးပဲအဖိုးလည်းကရင်ပါပဲကွာအဖိုးတို့ကရင်တွေဟာရိုးသားတယ်တစ္ဆာရှိတယ်ကိုယ်ပိုင်စာရှိတယ်ကိုယ်ပိုင်အလံရှိတယ်ဘလို့ဂုံယူစရာကောင်းတယ်လေပိုးသကောကရင်ကြီးဒီလိုကွဲပြားခြားနာပေမဲ့လေကရင်ဟာကရင်ပါပဲကွာဘိုးတို့အားလုံးစီးလုံးညီညွတ်မှုရှိခဲ့လို့ရှိရင်ကရင်ဖြစ်ရတာကိုမင်းတို့ဂုံယူတတ်မှာပါအဖိုးကဘာလို့လဲကျဲဖိုးကြီးဆိုတာအဖိုးပေါ့ပုံမြင်ထဲမှာတော့ကြားဘူးရဲ့အဖိုးကတဲကြည့်ကောင်းတာပဲအပြင်မှာကျတော့နူးနူးလေးပဲနော်အဖိုးရဲ့တက်ကအခုမှ2000ကျော်လေးရှိသေးတာဒါနဲ့ဟိုစကားမဆက်အဖိုးသားရဲ့အကြောင်းရင်းဟာငါမင်းတို့တယောက်တစ်ပေါက်နဲ့စီးလုံးညီညွတ်မှုပြတ်ပြားနေတာဟာအစိုးဆုံးအခြေအနေကိုရောက်နေပြီအဲ့ဒီပြရတာမင်းကြောင့်အာဘာဆန်လို့လဲသူကြောင့်အာငါရမို့ပါဝက်ဒီကောင်ကြောင့်ပါအာသူကြောင့်ကျမကြောင့်လည်းမဟုတ်ဘူးအခုလိုတယောက်ကိုတယောက်အပြစ်ပုံချနေလို့နှစ်60ကျော်ခဲ့ပြီဘာမှဖြစ်မလာခဲ့ဘူးတော့ချစမ်းပါကွာကရင်ဟာကရင်ဆိုတဲ့အပြစ်စိတ်ဓာတ်လေးရင်မာရှိတယ်ဆိုလို့ရှိရင်ဒီလောကကြီးမှာဘယ်ရန်သူမှမဆိုရင်ဆိုင်နိုင်ပါ रे ကွာစည်းလုံးညီညွတ်မှုကအဓိကပါလူမျိုးတစ်မျိုးရဲ့ဂုံတိတ်ခါစည်းလုံးညီညွတ်မှုပဲစည်းလုံးညီညွတ်တဲ့လူမျိုးတိုင်းဟာဖွံ့ဖြိုးမှုဆိုတဲ့အသီးပွေကိုခံစားရတယ်စည်းလုံးညီညွတ်မှုမရှိတဲ့လူမျိုးကြတော့အိမ်ချက်ချင်းအိုးမဲတုတ်ပြီးခုတ်ခိုင်းလဲခွတ်ရမှာပဲကို့အချင်းချင်းတပ်ဖြတ်နှိမ့်ဆက်ရက်ဆက်နေမယ်ဆိုလို့ရှိရင်လူမျိုးဘာသာသာသနာတုံ့သွားလိမ့်မယ်ဒါကြောင့်ငါမင်းတို့စုစည်းခြင်းညီညွတ်ခြင်းစီလုံးခြင်းဆိုတဲ့အရာကိုစတင်ပြီးကျင့်သုံးကြပါဟုတ်ကဲ့ကြည့်ခုချိန်ရေးစာပြီးကျွန်တော်တို့အားလုံးစီစီရုံညီညွတ်ညီညွတ်နဲ့ဆက်စပ်ရအောင်ဒီမိုကရေစီအရေးအဖြစ်စီတို့ရှိတဲ့ကြပါစို့